Hello, guys. Mingla, welcome. Today, we will be talking about Lakana Bhutu Dali Garo, the Bao Gai Ne, the Gangui Gangpia Amma Dali Jiao Me. Today, we will be talking about the Bao Ma Pia Tha Da Dai, the Yu Lan Ga Kui Ku Ga Kui Tu Bi, the Ning Ni Chu Kong Gu Tuan Ni Ye, the Su Bao Gai Gu Pia Da Today, the Su De Gan San Ji Lu Jia Ba De, the Bao De Lu Mui Long Yin Wen Yao De Ba De, Mui Jie Bai Ma Sen Pi Mu Gu Zhong Dui Ya Ba Le Me. Now, the Ku Garo, Mui Ya Gui Gan Le Count De Ba De.We may lama meula suraga, the chala matarigo, chibiabare, dilu matapare duriga, a tatale by cholarane mia, pubido, simpi tajabare, we chiba and pubito damule, canzaya naimare, takushidaga, mita yija, senyamudo, chongabaleme, dale, the chala line, tabido, chibiabaleme. A digagaro, chiba gaine, we low yin when I make kangu, piara, chibare. Tinia mama chagaro, the ningly duco, agamule, lo abadi.ဒါမှသာသူ့ရဲ့အကျိုးတရားများစွာကိုရရှိနိုင်မှာဖြစ်ပါတယ်။နောက်တစ်ခုကတော့ဒီကံငွေကံပြအမှတ်သားလေးပဲဖြစ်ပါတယ်။မိတ်ဆွေရဲ့လက်မှာပုံမှန်ပြထားတဲ့အတိုင်းလက်ညိုးဟာလက်တကျယ်ထက်တူနေခဲ့မယ်ဆိုရင်အကောင်ဘက်ကိုပြပေးပါတယ်။နောက်တစ်ခုကညံလန်းအာကောင်ရမယ်၊လန်းရှင်းရမယ်။ဒါမှသူ့အကျိုးဖြစ်တဲ့ဒီနဲ့အဆက်တာနဲ့ငွေကြေးအပိုင်းအကျိုးကိုရရှိနိုင်ပါလိမ့်မယ်။ဒီလိုအမှတ်သားပါရှိတဲ့လူတွေကသူတို့ရဲ့ဘဝတစ်လျှောက်လုံးဒီနဲ့အဆက်ကြပါတယ်။ဒီပေါက်တာပဲဖြစ်ဖြစ်ဒီရောင်းဝယ်ရေးလောက်တာပဲဖြစ်ဖြစ်ဒီနဲ့ပတ်သက်ပြီးအဆက်နေတာကိုပြပေးပါတယ်ငွေကြေးနဲ့ပတ်သက်ပြီးစော့ကစားလို့ရပါတယ်ပြောရမယ်ဆိုရင်ငွေကြေးနဲ့ယင်းနီလှုပ်ဆောင်ရတဲ့အလုပ်တွေမှာအားသာစေတဲ့ကိုယ်ပိုင်လုပ်ငန်းနဲ့အများစုအကျိုးပေးပါတယ်အများနဲ့လှုပ်ရတဲ့အလုပ်တွေကပိုပြီးအကျိုးရမယ်နောက်တစ်ခုကတော့ပုံမှာပြထားတဲ့အတိုင်းပါနေမယ်ကံလမ်းမကြီးပါအားကောင်းနေမယ်ဆိုရင်တော့ဒီစုပေါက်တက်ပါတယ်ဒီပေါက်တို့ငွေတွေဝင်တက်ပါတယ်ဒီနေရာမှာဒီလိုအမှတ်သားဖြစ်ဖို့လိုအပ်ပါတယ်။တူညီမှသူ့အကျိုးကိုရရှိမှဖြစ်ပါတယ်။လမ်းကောင်းပြီးရှင်းဖို့လည်းလိုအပ်ပါတယ်။လမ်းအားကောင်းရင်ကောင်းသလိုအကျိုးကိုရရှိနိုင်ပါလိမ့်မယ်။အသက်အရွယ်ပိုင်းလိုက်အကျိုးရနိုင်ပါမယ်။မိတ်ဆွေများအတွက်ဒီပေါက်ကိန်းနဲ့ဒီကံငွေကံပြအမှတ်သားလေးအကြောင်းကိုဘုသူဒ္ဓဖြစ်တင်ဆက်ပေးလိုက်ပါတယ်။အားလုံးလက္ခဏာဘုသူဒ္ဓရရှိကြပါစေ။